ရန်ကုန်တိုင်းစမ်းကြောင်းမြို့နယ်အထက်ကနေစမ်းကြောင်းမှာပညာသင်ကြားနေတဲ့ဒုတိယတန်းကျောင်းသူကိုတန်းမိုက်ဆရာမကကျောင်းစာမလုပ်ခဲ့ဘူးဆိုတဲ့အကြောင်းပြချက်နဲ့ဒဏ်ရာအနာရီဖြစ်အောင်ရိုင်းနှက်မှုတစ်ခုဖြစ်ပွားခဲ့ပါတယ်။ဖေဖော်ဝါရီလ15ရက်နေ့ကဒုတိယတန်းကျောင်းသူမမိုးမြတ်သူဟာနေမကောင်းတဲ့ရက်အတွင်းလွတ်သွားတဲ့စာတွေလိုက်ကူးနေတဲ့အချိန်မှာတန်းမိုက်ဆရာမဒေါ်မီမီခင်ကစာမလုပ်ဘူးဆိုပြီးရိုင်းနှက်ခဲ့တာကြောင့်ဘယ်ဘက်လက်မောင်းနဲ့လက်ကလေးမှဒဏ်ရာအနာရီတွေရခဲ့ပါတယ်။ဒုတိယကျောင်းပြတ်တော်ဒုတိယစာရေးစာမီးရဲ့ကောင်မလေးလာတဲ့နေပြီးတော့အင်းကိုလိုက်လိုက်ချက်မွေးနေလိုက်ချက်မွေးမှာတန်လေးကရထားတော့ဒီလက်လက်ကလေးတန်ကြောင်းနဲ့ကြည့်အတမ်းမိုင်ဆရာမကအခုလိုမျိုးရိုင်းနှက်ခဲ့တဲ့အပြင်စိတ်ကိုနာတရားရစေတဲ့ကြမ်းတမ်းတဲ့စကားလုံးတွေကိုလည်းတုံတုံခဲ့တယ်လို့ဆိုပါတယ်ဒီလက်ကိုသူကထိုက်ရိုက်လိုက်တော့တမီးကကြည့်မှာအမေပြောပြီးတော့အော်လိုက်တာအဲ့တော့တမီးကပြောတယ်မကောင်မရနေမယ်အောင်စားလို့စမှာလေမအောင်လေမကောင်မရနေတော့ငါရှိရှိရတယ်အခုချက်ချင်းထွက်သွားဟာကောင်မရလာထိုင်နေငါချိန်မှာလာထိုင်ဝင်နေတော့ဆီယမတော်မိမိခင်မှာအခုလိုမျိုးရိုင်းနဲ့ဆုံးမတာမျိုးအခြားကလေးငယ်တွေကိုလည်းပြုမှုခဲ့ပြီးရိုင်းနဲ့ခံရတဲ့ကလေးငယ်တွေမှာစိတ်ပိုင်းဆိုင်ရာအနာတရဖြစ်သွားတဲ့အတွက်ကြောင်းဆက်တတ်ဖို့ကြောင်းရုံအားငယ်မှုတွေလည်းရှိနေတယ်လို့သိရပါဗျ။ကြောင်းမတူအခုလိုမျိုးဒဏ်ရာအနာတရရခဲ့တဲ့ပေါ်ဆီယမဒေါ်မီမီခင်ကလာရောက်တောင်းပန်တာမျိုးမရှိတဲ့အပြင်တစုံတရာအကူအညီဆောင်ရွက်ပေးမှုမျိုးလည်းမရှိတဲ့အတွက်ကလေးငယ်ရဲ့မိခင်ကသက်ဆိုင်ရာတာဝန်ရှိသူတွေထံဒီကိစ္စကိုစုံစမ်းအရေးယူပေးဖို့အတွက်တိုင်ကြားသွားမှာဖြစ်တယ်လို့ဆိုပါတယ်။ကျွန်မအခုတိုင်မှုပေါ့နော်နိုင်ငံတော်သမ္မတဦးသိန်းစိန်ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်နေပြီးတော့ကျွန်မတိုင်မယ်နောက်တစ်ချက်ကသူတို့ရဲ့ထိရောက်တဲ့အုပ်ချုပ်ရေးပိုင်းဖြစ်တဲ့ဒေါက်တာမြရေးပညာရေးဝန်ကြီးနေပြီးတော့ကျွန်မတိုင်မယ်နောက်ကျွန်မရခိုင်လူမျိုးပေါ့သံရွယ်သူဖြစ်တဲ့အတွက်ကြောင့်ကျွန်မတို့ရဲ့တိုင်ရင်းသားရေးရာဝန်ကြီးဖြစ်တဲ့ဥစော်အေးမောင်တိုင်ရင်းသားရေးရာဝန်ကြီးရန်ကုန်တိုင်းဒေသကြီးကိုကျွန်မတိုင်မယ်အခုလိုမျိုးဒီမိုကရေစီနိုင်ငံတော်ဖော်ဆောင်မှုကြိုးပမ်းနေတဲ့ကာလမှာကလေးတငယ်တွေကိုဆရာမတွေကကိုတိလက်ရောက်ရိုင်းနှက်မှုတွေကိုတားဆီးဖို့ဥပဒေတွေပြဋ္ဌာန်းဖို့လိုနေပြီဖြစ်ကြောင်းဥပဒေရေးရကျွမ်းကျင်သူတွေနဲ့ကျောင်းသားမိဘတွေကတုံ့သက်ပြောဆိုနေကြကြောင်းပါခင်ဗျာ။